ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်နန်းနန်းစာစီစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့တော့ရွှေကအိမ်နဲ့လဲနေတဲ့အရန်လာရဲဆိုပြီးတော့နမကြီးရဲ့ light cafe လေးဆိုင်ကိုသွားဖြစ်ပါတယ်အဲ့ဒီမှာကဒင်းဆန်းကိုမနေ့၈နာရီကနေပြီးတော့ည9နာရီထိရတယ်လို့လည်းပြောပါတယ်နေရာလေးကလလလေးတွေပြီးတော့ဓာတ်ပုံလဲရိုက်လို့ကောင်းတယ်ကိစေးပြီးတော့ coffee တောက်ပြီးဒင်းဆန်းလေးစားဖြစ်ခဲ့ပါတယ်ရှေးစားဖြစ်ခဲ့တဲ့ဒင်းဆန်တွေကတော့ကြက်ချောက်ပေါင်းရယ်ရင်းကြီးအသားလုံးပေါင်းရယ်ကြက်သားကေစီအသားပေါင်းရယ်ကနန်းချောင်းအသားပေါင်းရယ်ပါပြီးတော့live cafe ရဲ့ coffee လေးနဲ့ပေါ့ဈေးနှုန်းတွေအနေနဲ့ဆိုလို့ရှိရင်တော့ရင်းကြီးအသားလုံးပေါင်းက3,300ကနန်းချောင်းအသားလုံးပေါင်းက3,300ကြက်သားကေစီအသားပေါင်းက3,300နဲ့ကြက်ချောက်ကတော့2,800အားလုံးပေါင်းဆိုလို့ရှိရင်တော့12,900ပို့လောက်စားခဲ့ပါတယ်သူ့ရဲ့ရတာပြောရမယ်ဆိုရင်တော့ချိုးအိပ်ပြီးတော့မွေးရယ်ဆိုတော့ဒီဇိုင်းလေးကတော့ဗဟန်းမြို့နယ်မှာရှိတဲ့အမတ်17မြင်းဆောင်ဘီကမ်မောဇာလန်ရွှေတောင်ကျမ်းမှာရှိတာဖြစ်ပါတယ်။ဇိုင်းကြီးမှာဆိုလို့ရှင်တော့အလားပန်းစီလေးတွေလည်းလုပ်ပေးရလို့သိရတယ်။ပြီးတော့ဓာတ်ပုံလလလေးတွေရိုက်လို့ကောင်းတဲ့နေရာလေးလည်းဖြစ်ပါတယ်။ရှေးဒီနေ့စားခဲ့ရဆိုလို့ရှင်တော့ဒင်းဆန်းကိုမှ overrate ဖြစ်တဲ့ဟာမျိုးနဲ့စားခဲ့ရပါတော့။ဆိုတော့နောက်တစ်ခါလာမယ့်နနက်စာစီစဉ်မှာလည်းဘလူးဆိုင်မျိုးတွေမှာစားပြမယ်။ပြီးတော့ဗားရဲချက်ပြုတ်ပြမယ်ဆိုတာကိုစောင့်မကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့ဒီကနေ့နနက်စာစီစဉ်ကိုနှုတ်ဆက်လိုက်ပါရရှင်။